pribadi nih, kalau amin dong sama orang. Abi dari sini, abi yang pribadi, aku leh pada yang lebih tua. Kalau gue keluar jam, ayo kira. ကျွန်တော်ကလောက်တော့ကျုပ်တင်မယ်ဆိုတော့အယုံမှာပြည်သက်တွေနဲ့ဆပရိုက်တောင်းလို့မှာဖြစ်ပါတယ်အားလုံးပဲဒီလိုက်ပြပြီးပါတော့အားလုံးပဲနင်္ဂလာပါခင်ဗျဒါကတော့ဒါကျွန်တော်တို့ညီကိုလေးဒါနိုးသမီးဒါဒီနေ့ရုပ်ရှင်ပြသတဲ့ရက်ပေါ့နော်အဲဒီမှာကျွန်တော်တို့ဒါမတရားနေနဲ့ပြည်သက်နဲ့ဆွဲရောက်တွေ့ဆုံကြပါဖြစ်ပါတယ်ဟုတ်ဒီနေ့အတွက်ဆိုရင်ကျွန်တော်တနေ့လုံးကိုဒါ1, 2, 3, Ludwig! Yeah! So